Hello, my mingla bakhmia. Chenonu ye mei denga chene ga ni pian le juzo lai ba de. Chenonu ye mei denga chene ga ni di ne densa bhi mei jao ga ro. Densa bhi ma bhi phe ba de khmia. Paramar bhi sa khosa ni phe ba de. Jo zan yo namaz mei ma chenonu ye mei denga chene go sabre ne bhi abhi doa ja ba khmia. Lai an shayari le lo bhi doa ja ba no. Alo mei chizu tu densi ba de khmia. Kya khosa la bhi yo siya ye den soya khosa ni go. Sala chizu na zin abhi doa ja ba khmia. Chizu te ma de. Alo no apre ta bong se chan da jen koi cha ma jen ne bhi zonja ba zilu le. สมมุติว่าเราต้องไปไล่ไปครับเนี่ยอุตส่าห์อเนเนี่ยตะนิงเหยตาลมีเนี่ยกัญญามาก็ขอจะไปมาဖြစ်ပါတယ်ตะนิงเหยตาลมีเนี่ยဒီတစ်ပတ်တာကာလာတွေမှာကြီးစိုးနေတဲ့အာယုံနမိတ်ကပ်တာကအမ်ပရက်စ်တို့ခေါ်တဲ့နမိတ်ကပ်တာကြီးစိုးနေပါတယ်အမ်ပရက်စ်ခေါ်တဲ့နမိတ်ကပ်တာကြီးစိုးနေတာဖြစ်လာတဲ့တနင်္ဂနွေသားသမီးတွေเนี่ยဒီတစ်ပတ်တာကာလာတွေမှာမိမိအနေနဲ့အဆင်ပြေမှုတွေ ကိုယ်နေနဲ့ကိုယ်ရီမှန်းထားတဲ့အရာတွေကိုမျောမှန်းထားတဲ့အရာတွေပြေဝချင်းနေတဲ့တွေ့ကြုံမှာတစ်ခုရှိတာကစိတ်ဆိုးစိတ်တူတက်တာမျိုးတွေဖြစ်နေတဲ့ဒီကိစ္စကာလတွေမှာမိမိအနေနဲ့တိခံစိတ်ကိုအတန်းတိုင်းတော့မွေးဖို့လိုတယ်ဒီကိစ္စကာလတွေမှာကိုယ်ကဘာတွေပဲဖြစ်ဖြစ်ထိခနဲ့ရှိတာနဲ့စိတ်ကဆက်နေမိတာမျိုးအဲ့လိုဖြစ်တတ်တယ်အဲ့ဒီလိုစိတ်တူလွယ်တဲ့စိတ်ဆက်လွယ်တ
ဒီကနေ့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 
နေတယ်တခြားဝင်ငွေရပါရလန်းနေတယ်တခြားအလုပ်ကံလေးကိုခွဲပြီးလုပ်နေတာမျိုးအလုပ်နှမျိုးနှစားလုပ်ကံနေတဲ့သူမျိုးတွေဆိုရင်ဒီဘက်ကလည်းမှာကိုယ့်ရဲ့ဝင်နှန်းလုပ်ကံမဟုတ်ပဲနဲ့နောက်ထပ်အလုပ်တစ်ခုကနေပြီးတော့ဝင်ငွေတွေဝင်လာဖို့ရှိတယ်နော်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကံနေတဲ့တနင်္ဂနွေသားသမီးတွေနဲ့ဒီဘက်ကလာတယ်မှာမိမိရဲ့လုပ်ငန်းဝင်မှာအမျိုးသမီးတူဦးကြောင့်ဖြစ်ရှင်ရတဲ့ကိစ္စမျိုးလေးအကြုံအဖို့ရှိပါတယ်။ငွေကြေးစည်းဝါးကံနဲ့ပတ်သက်တော့ကောင်းမှာပါတယ်။ဒီဘက်ကလည်းတနင်္ဂနွေသားမီးရင်းနှီးမြှုပ်နှံခြင်းနဲ့သူတွေအကျန်းစီတက်ကိုဖော်ဆောင်ခြင်းနဲ့သူတွေအနေနဲ့ဒီဘက်ကလည်းမှာရင်းနှီးမြှုပ်နှံမှုအကျန်းစီတက်တွေအများဆုံးစတင်ဖော်ဆောင်တဲ့နယ်ကာလလေးဖြစ်ပါတယ်။ငွေကြေးကံနဲ့ပတ်သက်ရင်တော့ငွေကြေးကံဒီဘက်ကလည်းမှာရာခိုင်နှုန်း 80-85% လောက်ပြီးကောင်းနေတဲ့ကာလဖြစ်တဲ့အတွက်မိမိအနေနဲ့ငွေကြေးနဲ့ပတ်သက်ပြီးစွန်စားလုပ်ကင်နေတဲ့သူမျိုးတွေဆိုရင်ဒီဘက်ကလည်းဟာစွန်စားလုပ်ကင်တဲ့ကာလလေးဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြည့်ဆုံမယ်ဆိုရင်တော့ဒီဘက်ကလည်းအထက်မှာပညာသက်ရှာမိတဲ့သူတွေအနေနဲ့အခက်အခဲလေးတွေတွေ့ကြုံအောင်လို့ရှိပါတယ်။အင်တာဗျူးကိစ္စတွေကတော့အဆင်ပြေပါလိမ့်မယ်။နိုင်ငံခြားတောင်းပန်လို့ကြံရထားတဲ့သူတွေဆိုလက်ဒီဘက်ကလာတဲ့မှာအများဆုံးစတင်တင်ပါတယ်။ကျမကြီးနဲ့ပတ်သက်ရင်တော့ one byte နဲ့ပတ်သက်တဲ့ဝင်လာလေးတွေကျူးဆိုက်ပေးဖို့လိုအပ်ပါတယ်။ငွေရသူတင်းငွေသားမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ကိုယ့်ချစ်သူရဲ့စီမင်းစည်းကမ်းတွေဒါမှမလုံးနဲ့ဟိုကမလုံးနဲ့ညဗန္နာရီဆိုရင်ဖုံးမတုံးနဲ့လိုင်းမော်မတက်နဲ့လိုင်းစိတ်ညာမီးအဆင်မပြေဘူး။အဲ့လိုမျိုးစီမင်းစည်းကမ်းတွေချောက်ကြရတဲ့အပြည့်အနာဖြစ်ရတဲ့စကားများတဲ့ကာလဖြစ်ပါတယ်။ပြီးတော့အိမ်အောင်တဲ့တနင်္ဂနွေသားမီးရဲ့အနေနဲ့ကတော့ဒီတစ်ပတ်တာကာလထဲမှာအိမ်အောင်ရေးမိဘတွေစီရဝေးနယ်တွေပြန်ရတဲ့ခီးမျိုးတွေတွေ့ရှိရခီးမျိုးတွေဖြစ်ဖို့ရှိပါတယ်။ထီထိုးမယ်ဆိုတော့တနင်္ဂနွေသားမီးတွေအနေနဲ့3နဲ့6ကိုပေါအောင်ထိုးပေးပါ။ရေရအနေနဲ့ကတော့ကိုယ့်ရဲ့အိမ်အဲကန်းကိုတန်ရှင်းပြုလုပ်ပေးပြီးတော့ဖျားစင်မှာတောက်တော်ကြီးလှူတယ်ပေး။တောက်တော်ကြီးဘယ်နှခေါ်ပဲဖြစ်လှူလို့ရပါတယ်နော်။အဲ့ဒီလိုပြုလုပ်လိုက်မယ်ဆိုရင်တနင်္ဂနွေသားမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာငွေကြေးကန်တွေကောင်းပြီးတော့မိမိစီကိုကောင်းသောကံရိုက်တာရရှိစီမှာဖြစ်ပါရကြ။အခုဆက်လက်နားဆင်ရမှာကတော့တနင်္လာသားသမီးရတဲ့ဆရာဟိမောင်နာရဲ့ဟောစဉ်ပထမပြီးဟောကြားပေးမှာကတနင်္လာသားသမီးတွေအတွက်ဖြစ်ပါတယ်။တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကတ္တာကလာဘလို့ခေါ်တဲ့နမိတ်ကတ္တာကြီးစိုးနေပါတယ်။လာဘလို့ခေါ်တဲ့နမိတ်ကတ္တာကြီးစိုးနေတာဖြစ်တဲ့အတွက်တနင်္လာသားသမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာမိမိနေနဲ့ဆုံးဖြတ်ချက်တွေကတွေးရဖြစ်နေရတယ်။ဒါလို့ရင်ကောင်းမလို့လို့ဟိုကလို့ရင်ကောင်းမလို့လို့အဲ့လိုမျိုးတွေးဝေစရာကိစ္စမျိုးတွေဖြစ်နေတယ်။ကိုယ်လောက်တာလုပ်လိုက်တယ်။ဘာကိုပဲလုပ်လို့ကိစ္စတစ်ခုကိုကိုလုတ်ကန်လိုက်တယ်ဆုတ်ကန်လိုက်တယ်လုတ်မယ်လို့ရည်ရွယ်လိုက်တယ်ဆုံးဖြတ်လိုက်တယ်ဒါပေမဲ့ဆုံးဖြတ်ပြီးတဲ့အချိန်နေမှာတော့တွေးရဖြစ်နေတယ်နောက်ကနေငါလုတ်လိုက်တာဟောဟောရလားဖြစ်ကောဖြစ်ပါမလားဒါဆိုရင်တော့မလို့လဲဟာအဲ့လိုမျိုးနောက်ထပ်စင်ကဲအနေနဲ့တန်တရားဖြစ်စရာတွေးရဖြစ်စရာကိစ္စလေးပေါ်တယ်အဲ့တော့ဒီတစ်ပတ်တာကာလမှာတဲတော့ကလမ်းညွှန်ထားတဲ့အရာကတိုင်းကအသားမီးတွေအနေနဲ့ဘယ်အရာကိုပဲဖြစ်ဖြစ်မိမိအနေနဲ့လမ်းကြောင်းတစ်ဖက်ထဲတစ်ခုခုဘက်ကိုပဲချီကပ်ပြီးတော့လုံးဝကိုဆုံးဖြတ်ဖို့လိုရတယ်ကိုယ်ဆုံးဖြတ်ပြီးတဲ့အရာကိုလည်းမပြင်းနဲ့တော့တခြားအရာတွေမတွေးနဲ့။ခေါင်းထဲမှာတွေးလိုက်ရင်အဲ့ဒီအရာတွေကတော့အမှိုက်ကြီးဖြစ်သွားတယ်လေ။အဲ့တော့တင်းရသားမီးတွေနဲ့ဒီကဘတာကာလာထဲမှာမိမိအနေနဲ့တစ်ခုခုကိုပဲအာယုံစိုက်ပြီးအာယုံပြုတ်ပြီးတော့ဖျက်တမ်းဖို့လိုအပ်ပါတယ်။ပြီးတော့တင်းရသားမီးဝင်နန်းတွေအခြေခံလူတန်းစားတွေလို့ဆိုတာတင်းရသားမီးတွေနဲ့ဒီကဘတာကာလာထဲမှာလုပ်ငန်းခွင်ကနေပြီးတော့လုပ်ငန်းနဲ့တက်ဆိုင်တဲ့ခီးကိစ္စမျိုးတွေတွားတယ်။ဒ
ဒါမဲ့လုပ်ငန်းနဲ့တက်ဆိုင်တဲ့ခီးကိစ္စဆိုပေမဲ့အဲ့ဒီခီးကပျော်စရာခီးမှုတွေဖြစ်နေတတ်တယ်ပြီးတော့တင်းလာသားမီကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေအနေနဲ့ဒီဘက်ကလာတယ်မှာလုပ်ငန်းခွင်ထဲမှာအမျိုးသမီးတယောက်ရဲ့နှောက်ယှက်လေးတွေကြုံအောင်ဖို့ရှိပါတယ်ငွေကြေးကဏ္ဍပတ်သက်ရင်တော့ဒီဘက်ကလာတယ်နဲ့သားမီတွေနဲ့60ရာခိုင်နှုန်းလောက်ပဲငွေကြေးကဏ္
ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လုံးစတင်တင်ပါတယ်နိုင်ငံခြားသွားမယ်လို့ချန်ထားတဲ့သမီးတွေဆိုတဲ့ဒီကဘက်ကလည်းအများဆုံးစတင်နေပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့အစုပ်အေးအေးမိတာမျိုးအဲ့ဒီလိုဝင်လာမျိုးတွေကြီးဆိုင်ပြီးလို့ရပါတယ်ငယ်ရွယ်သူတွေကတာမီးတွေနေနဲ့အခြေရေးနဲ့ပတ်သက်ရင်ဥတီကြတဲ့လမ်းကြောင်းတွေပြောက်သွားပျောက်ဆုံးနေတတ်တယ်မိမိအနေနဲ့ကိုချစ
မှာတိုင်းလာသားမီးရဲ့အနေနဲ့ဘာမှတက်ပြီးတော့အခြေအနေပတ်တိုင်းအရင်မစင်းစားနဲ့မိမိလက်တော်ကြုံရတဲ့အခြေအနေဖြစ်နေတဲ့အခြေအနေပေါ်မူတည်ပြီးတော့ပဲဆက်သွားအဲ့ဒါကအကောင်းဆုံးအဖြေပဲပြီးတော့တိုင်းလာသားမီးကိုအိမ်ဆောင်တဲ့အနေနဲ့ကဒီတစ်ပတ်လာကလာတွေမှာအိမ်ဆောင်ရေးနဲ့ပတ်သက်ရင်စိတ်အနေငယ်ပြင်ပန်းအဖို့ရှိတတ်တဲ့ကလာတွေဖြစ်ပါတယ်ဒီလိုမဲ့ဆိုတော့တိုင်းလာသားမီးနဲ့6နဲ့3ညကိုပေါအောင်ထိုးပေးပါရေရရအနေနဲ့ကတော့ခွေးအစာကျွေးပြီးတော့မိမိရဲ့လူအင်ဆန္ဒတွေကိုလေးလေးနက်နက်တောင်းဆိုပြုပေးပါဒါဆိုရင်ကိုယ့်စီကိုကောင်းသောကံရည်သာရရှိနေမှာဖြစ်ပါတယ်ဗျာအခုဆက်လက်နားဆင်ရမှာကတော့အင်္ဂါသားသမီးမြောက်တဲ့ဆရာကြီးဟိမဝန္တရဲ့ဟောဆန်းကြီးပါအခုဆက်မှပြီးဟောကြားပေးမှာကအင်္ဂါသားသမီးတွေအတွက်ဖြစ်ပါတယ်အင်္ဂါသားသမီးတွေအနေနဲ့ဒီကဘာကာလမှာကြီးဆိုးနေတဲ့အာယုံနမိတ်ကပြကဟမ်းမန်းခေါ်တဲ့နမိတ်ကပြကြီးဆိုးနေပါတယ်ဟမ်းမန်းခေါ်တဲ့နမိတ်ကပြကြီးဆိုးနေတာဖြစ်တဲ့အင်္ဂါသားသမီးတွေဒီကဘာကာလထဲမှာမိမိအနေနဲ့သူတို့ဘာကိစ္စတွေကိုပဲလုပ်ကြရတာမျိုးမိမိရဲ့အလုပ်ကတကယ်တမ်းကိုရည်ထားတဲ့အရာတွေအလုပ်မဖြစ်တာမျိုးသူတို့ဘာကိစ္စတွေပဲလုပ်ကြဖြစ်တာမျိုးဆိုတဲ့အရာမှာမိမိအနေနဲ့အရင်ကကျေးဇူးတရားကြောင်းနဲ့လက်ရှိမှာကိုအနေနဲ့လုပ်ကြဖို့မတင်တော်ဘူးအဆင်မပြေဘူးဆိုလဲလုပ်ပေးနေရတာမျိုးအဲ့ဒါမျိုးနေဖြစ်တယ်ကိုကဥမာအရင်ကသူ့စီကကျေးဇူးယူတယ်မာငွေကြေးတော်လောက်ကောင်းတစ်စုံတစ်ခုပေါ့လေသူ့စီကနေပြီးတော့ကိုကကျေးဇူးရှိတယ်အဲ့တော့ဒီအခုကာလမှာမိမိရဲ့အလုပ်ကိစ္စကရှိနေတယ်ဒါပေမဲ့အဲ့အလုပ်ကိစ္စကိုမလုပ်အားဘူးသူကနေအခုကြီးတောင်းတဲ့အခါကျတော့အရင်ကျေးဇူးရှိတဲ့အရာကိုမျက်နှာထောက်ထားပြီးတော့ကိုယ့်အလုပ်ကိုဖယ်ထားပြီးတော့သူ့အလုပ်ကိုလိုက်လုပ်ပေးနေရတာမျိုးအဲ့ဒါမျိုးတွေဖြစ်နေတယ်အဲ့တော့ဒီတစ်ပတ်တာကာလမှာအင်္ဂါသားသမီးရဲ့အနေနဲ့မိမိအနေနဲ့အလုပ်ပြအကင်ပြက်နဲ့သူတစ်ပတ်ကိစ္စကိုလိုက်ပါပြီးတော့ဆောင်ရွက်ပေးရတယ်ပြီးတော့ဝန်ထမ်းနေအခြေခံလူငယ်စာရေးလို့ဆိုအင်္ဂါသားသမီးရဲ့ဒီတစ်ပတ်တာကာလမှာလုပ်ငန်းခွင်ထဲမှာမိမိရဲ့အလုပ်ကံတွေမပြီးပြတ်မှုတွေကြောင့်အထက်လူကြီးရဲ့ပြဿနာရှာခြင်းမျိုးတွေခံရတယ်ကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့သူမျိုးတွေဆိုတော့ဒီတစ်ပတ်တာကာလထဲမှာမိမိလုပ်ကြနေတဲ့ကိုယ်ပိုင်လုပ်ငန်းကဝင်ငွေပိုင်းလုပ်ငန်းရဲ့တိုးတက်မှုပိုင်းနေနှေးကွေးနေတဲ့အတွက်မိမိနဲ့ဒီတစ်ပတ်တာကာလထဲမှာလုပ်ငန်းနဲ့ပတ်သက်ပြီးစိတ်ပြတ်တာမျိုးတွေစိတ်ညစ်တာမျိုးတွေကြုံရတယ်။ဒါပေမဲ့အဓိကကတဲတော့ကလမ်းညွှန်ထားတဲ့အရာတွေမှာအဲ့ဒီစိတ်ပြတ်မှုတွေစိတ်ညစ်စရာတွေကြုံရလေမိမိနဲ့တိခံပြီးတော့ရှေ့ဆက်ဖြတ်တန်းဖို့လိုအပ်ပါတယ်။အဲ့ဒါဆိုရင်နောက်ပိုင်းမှာအဆင်ပြေမှုတွေရဖို့ရှိပါတယ်။ပြီးတော့အင်္ဂါသားမီးကိုယ်ပိုင်လုပ်ငန်းလုပ်ကြနေတဲ့သူမျိုးတွေရင်းနှီးမြှုပ်နှံခြင်းနဲ့သူမျိုးတွေအနေနဲ့ခေဘရကာလနဲ့မှာရင်းနှီးမြှုပ်နှံမှုအတိတ်အကျဉ်းစီတစ်တွေကိုမလုပ်ကန်တင်နေတဲ့ကာလတွေဖြစ်ပါတယ်။ငွေကြေးကန်တဲ့ပတ်တိုင်းတော့ဒီခေဘရကာလမှာငွေကြေးကန်40ရာခိုင်နှုန်းတော့ပဲကောင်းတယ်။40ရာခိုင်နှုန်းတော့လောက်ပဲကောင်းတာမျိုးဖြစ်တဲ့အတိုင်းမိမိအနေနဲ့ငွေကြေးနဲ့ပတ်သက်ပြီးစွန်စားတဲ့အလုပ်တွေလုပ်ကြနေတဲ့သူတွေဆိုရင်မလုပ်ကန်တင်နေဘူးဒီခေဘရကာလမှာ။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီခေဘရကာလထဲမှာပညာရေးကိစ္စရောအင်တာဗျူးကိစ္စရောလုံးဝမကောင်းဘူး။နိုင်ငံခြားတော်မယ်လို့ကြံနေတဲ့သူတွေကတော့ဒီဘက်ကကလာတယ်မှာဆာရဆန္ဒပိုင်းနေတဲ့ပတ်သက်ပြီးလှုပ်ဆောင်ဖို့လိုတယ်ဆိုရင်ဒီဘက်ကကလာတယ်မှာအမြန်ဆုံးလှုပ်ဆောင်ဆာရဆန္ဒပိုင်းကိစ္စတွေအဆင်ပြေဖို့ရှိတဲ့ကာလဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အင်္ဂါသားသမီးတွေအနေနဲ့တွေးပေါင်ကြတဲ့ဝင်လာမျိုးတွေခံစားဖို့ရှိပါတယ်။ငယ်ရွယ်သူအင်္ဂါသားသမီးတွေအနေနဲ့ခြေရင်းနဲ့ပတ်သက်ဒီဘက်ကကလာတယ်မှာအဆင်ပြေမှုတွေနဲ့ကြုံရမယ်။ပျော်ရွှင်ကြရင်နဲ့ကြုံရဖို့ရှိတယ်။ဒါပေမဲ့တစ်ခုရှိတာကတယောက်နဲ့တယောက်နည်းနည်းလေးဗာမှုတဲ့အကြောင်းအရာလေးပေါ့ဆက်လိုက်တဲ့စကားများတာမျိုးတွေကြုံရတယ်။အကြောင်းအရာကဟုတ်သွားမယ်အမတော်ဒီဘက်သွားမယ်အဲ့ဒီကိုလောက်လေးတဲ့ပျော်စရာကိစ္စကိုထွက်လာလဲအဲ့ဒါမျိုးကြီးစကားထားများရတယ်အဲ့တော့အင်္ဂါသားမီးငယ်ရဲ့သူရဲ့အနေနဲ့ဒီဘက်ကကလာတယ်မှာစကားအနေငယ်များတာမျိုးကြီးကြုံရဖို့ရှိပါတယ်အိမ်ဆောင်တဲ့အင်္ဂါသားမီးရဲ့အနေနဲ့ကတော့ဒီဘက်ကကလာတယ်မှာအိမ်ဆောင်ရေးနဲ့ပတ်သက်ရင်ငွေကြေးကိုအကြောင်းပြုပြီးတော့ပျော်ရွှင်ရဖို့ရှိတဲ့ကာလဖြစ်ပါတယ်ခီလို့မယ်ဆိုတော့အင်္ဂါသားမီးရဲ့အနေနဲ့ကိုးနဲ့တုံးကိုအောင်ထိုးပေးပါရေရအနေနဲ့ကတော့မနှက်စောစောနေထွက်ပြီးဆိုရင်နေထွက်တဲ့အရက်ကိုမျက်နှာမြူပြီးတော့မိမိအနေနဲ့လောကဝိတုဆိုတဲ့ဂုဏ်တော်ကိုကိုးကောက်ရွတ်ပေးပါပြီးတော့ကိုယ့်ရဲ့လူအင်ဆန္ဒတွေကိုဆူတောင်းပေးပါ
လောကဝိတုလောကဝိတုလောကဝိတုဆိုပြီးတော့เนาะကိုယ်ကောင်းရှိဆိုပြီးတော့ကိုယ်ရဲ့လူအစ်စနာလေးစုတောင်းပေးဖို့လိုအပ်ပါတယ်ဒါဘုရားကြားပြီးတော့ကအင်္ဂါသမီးတွေအဖြစ်ပါတယ်เนาะဘုရားသမီးတွေဒီဘက်ကလာတယ်မကြီးဆိုနေတဲ့အာယုံနမိတ်ကပြကအမ်ပရက်စ်ကိုခေါ်တယ်နမိတ်ကပြပဲကြီးဆိုနေပါတယ်အမ်ပရက်ကိုခေါ်တယ်နမိတ်ကပြပဲကြီးဆိုနေတာဖြစ်တဲ့ဘုရားသမီးတွေနဲ့ဒီဘက်ကလာထဲမှာ
ကိုယ်ရဲ့တွဲဖက်မှာကိုယ်နဲ့တွဲဖက်ပြီးလောက်ကန်နေတဲ့သူမျိုးတွေကကိုယ့်ရဲ့လောက်ချင်တဲ့အရာတွေအယူအဆတွေကိုစံညီမဲ့လိုက်တိုက်တာမျိုးတွေခံရတယ်ကိုယ်နဲ့လုံးဝကိုအယူဝါဒတွေမူဝါဒပိုင်းဆိုင်ရာတွေရည်ရွယ်ချက်တွေရှောင်မဲ့လမ်းကြောင်းတွေမတူတာမျိုးတွေဖြစ်နေတယ်အဲ့ဒီလိုဘယ်လိုကြီးပဲမတူညီတာမျိုးတွေဖြစ်ဖြစ်မိမိလောက်ချင်တဲ့အရာကိုယ်ရည်မှန်းထားတဲ့အရာကို
ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လဲကြိုးစိုးလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လဲကြိုးစိုးလိုက်ပါတယ်ဆိုတော့ရဲ့မင်းသိန်းကားချန်နယ်ကနေဒီတစ်ပတ်တာကာလတွေမှာလုပ်ငန်းခွင်ထဲမှာရှားလူတို့လာမျိုးဝင်ငွေတိုးလာမျိုးအဲ့ဒီလိုအဆင်ပြေမှုတွေနဲ့ကြုံရဖို့ရှိတယ်လို့အထက်လူကြီးပြောင်းရှိလာတာမှာကျတည်းကအထက်လူကြီးအသိမျိုးတွေမိမိရဲ့ဌာနတွေမှာရှ
ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လဲကြိုးစားလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လဲကြိုးစားလိုက်ပါတယ်မိမိအနေနဲ့အစီအပြေအောင်မြင်မှုတွေရရှိတတ်တယ်လို့မျိုးကိုယ့်ရဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့စက်တူရှယ်ယာကိစ္စမျိုးတွေကန်းလာလာမျိုးတွေကျွန်တော်တို့အခါကျရင်မိမိအနေနဲ့ငင်းပယ်ဖို့လိုတယ်ဒီတစ်ပတ်တစ်ခါလာမှာစက်တူကိစ္စတွေအစ်မပြေဘူးပြီး
ဒီနေ့ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်
ကိုကြီးမှုကိုရရှိဖို့ရှိပါတယ်။နိုင်ငံခြားတောက်ဝချံရနေတဲ့သူမျိုးတွေဆိုရင်တော့ဒီဘက်ကလာတယ်မှာနိုင်ငံခြားကိစ္စတွေခိတာခဏဆောင်းဆိုင်ထားဖို့လိုအပ်ပါတယ်။ကျမိုင်းနဲ့ပတ်သက်ရင်တော့ဘုရုသားမိရဲ့အနေနဲ့အကျိုးချင်းနာကျင်ကြိုက်ခဲ့တာမျိုးညောင်းရတာမျိုးအဲ့ဒီလိုဝင်လာမျိုးတွေခံစားဖို့ရှိပါတယ်။ပြီးတော့ငယ်ရွယ်သူဘုရုသားမိရဲ့အနေနဲ့ကဒီဘက်ကလာတယ်မှာအိမ်အောင်
lo pio lo yao sin pie muri ne chong a tatro moi che o wen kong le wo shi ba de ti thome thon bo lu ta mi ne tong ne ko ko paung thu we ba ye ri ya a ni ne ka lo lan mo ma twa la lou sha ni de taung ya ni de tu tu u wo mi mi a ni ne moi che dan na pyu pi lo ko tat nai de law bo no moi che dan na pyu pi lo ko ye lo yi san na de ko le le ne ne taung su pyu we ba da so yin ko si yo kaung daw kan ne ai da sha shi de ma phit ba de bya a ku ho ja pe twa la ga bo lu ta mi de twa phit ba de bya no จาตาวรีตามิเนี่ยด้วยเสียอี้หิเมวนาเนี่ยฮอดแลนี่เว้ဖြစ်ပါတယ်ခင်ဗျာဖြစ်ပါတယ်จาตาวรีตามิเนี่ยဒီတစ်ပတ်တာကာလာထဲမှာကြီးစိုးနေတဲ့အာယုံနမိတ်ကပြတာတဖူးလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေပါတယ်တဖူးလို့ခေါ်တဲ့နမိတ်ကပြကြီးစိုးနေတာဖြစ်တဲ့ဒါจาตาวรีตามิเนี่ยဒီတစ်ပတ်တာကာလာထဲမှာမိမိအနေနဲ့ကိုရည်ရွယ်ထားတဲ့အရာမျိုးတွေလမ်းကြောင်းတွေပျောက်သွားတာမျိုးရည်ရွယ်တ
ရည်ရထားတာကအဲဘာလုပ်မယ်ဘယ်တော့ထိဟိုကိုကရှီမှန်းထားတယ်အဲအဲ့ဒီလိုအရာမျိုးတွေနဲ့လွဲချော်သွားတာမျိုးအဲ့လိုမျိုးသူပြောတာပြီးတော့ကိုလိုက်နေတဲ့လမ်းကြောင်းနဲ့လွဲချော်တတ်တယ်ဆိုတာကလည်းကိုကလိုက်တဲ့ဟာကတစ်မျိုးမလိုက်တဲ့အရာကိုလိုက်မိနေတာမျိုးအဲ့လိုမျိုးတွေဖြစ်တတ်တာမျိုးပြောတာနော်လွဲချော်တယ်ဆိုတာပြီးတော့ဇာတာဝိသမိဝန်ထမ်းတွေအခြေခံလူတန်းစားတွေလက်လွတ်စားဇာတာဝိသမိတွေနေဒီတစ်ပတ်တာကာလထဲမှာလုပ်ငန်းဝန်ထမ်းမှာစိတ်မပြေလျော့ရှင်တာမျိုးတွေကိုလုံးနေရတဲ့အလုပ်မှာမပြောပိုက်တာမျိုးတွေကြုံရဖို့ရှိတယ်။ပြီးတော့အထက်လူကြီးတွေရဲ့ PR ပေးခြင်းမျိုးတွေလည်းခံရတတ်တဲ့ကာလဖြစ်ပါတယ်။ပြီးတော့ဂျာတာဘေးတာမီကိုပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေဆိုရင်ငွေကြေးပိုင်းဆိုင်ရာပြဿနာလေးတွေပေါ်ပေါက်တက်လာတယ်။ဖြည့်ရှင်းရဖို့ကြုံရတတ်ပါတယ်။ပြီးတော့ဂျာတာဘေးတာမီရင်းနှီးမြှုပ်နှံခြင်းတဲ့သူတွေအကြံဉာဏ်တက်ကိုပေါ်ဆောင်ခြင်းတဲ့သူတွေဆိုရင်တော့ဒီဘက်တာကာလထဲမှာအိပ်ပေါက်နဲ့ဖားကောက်ဆိုတဲ့ဂိမ်းမျိုးကြုံရတာမျိုးဖြစ်တဲ့အတွက်မိမိအနေနဲ့ရင်းနှီးမြှုပ်နှံမှုအတိတ်အကြံဉာဏ်တက်တွေကိုတွားပြီးတော့မစတင်တင်နေတဲ့ကာလလည်းဖြစ်ပါတယ်။ပညာရေးကိစ္စအင်တာဗျူးကိစ္စဖြေဆိုမဲ့သူတွေဆိုတော့ဒီဘက်ကကာလာထဲမှာပညာရေးကိစ္စကောအင်တာဗျူးကိစ္စကောမလုပ်ကန်သေးတဲ့ကာလာပါ။ဘာကြောင့်လဲဆိုရင်မိမိအနေနဲ့ကိုယ့်ရဲ့စိတ်ပိုင်းဆိုင်ရာက
တကယ်တကယ်ကိုလှုပ်ချင်တဲ့အရာမျိုးမဟုတ်ပဲနဲ့ရန်ခိုင်ပြောဆိုသူတို့ဟိုဟာလိုလိုဒီဟာလိုလိုမျိုးတွေနဲ့ဝေဝါနေတဲ့ကာလဖြစ်တဲ့အတွက်ဒီတစ်ပတ်ကာလတည်းမှာမိမိကိုခေါ်မဲ့အလုပ်ခေါ်စားမျိုးကိုစောင့်ရင်းနဲ့စိတ်ညစ်စိတ်တုန်နေမိတဲ့တဲ့ကာလလေးဖြစ်ပါတယ်ပြီးတော့ငွေကြီးကနေပတ်သက်ရင်တော့ကျသာဝိသားမိတွေနဲ့ဒီတစ်ပတ်ကာလမှာငွေကြီးကဟာငါးစင်ငါးစင်
ကိုလိုပါတယ်ငရဲ့တူကြာသာဝိသားမိရဲ့အနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလမိမိဘက်ကကြီးပဲတစ်ပတ်တာဆန်ဆန်ပေးဆက်နေရတာမျိုးကြီးကြုံရဖို့ရှိပါတယ်ကိုချစ်သူရဲ့ကိုကိုပြန်ပြီးနားလည်မှုကတော့ဒီတစ်ပတ်တာကာလမှာမျောလင့်ထားလို့မရဘူးမိမိအနေနဲ့ပေးဆက်မှုတက်တဲ့နဲ့ဝမ်းနဲ့အပြီးတော့ဖြတ်တန်းရဖို့နားကျင်ပြီးဖြတ်တန်းဖို့ရှိတဲ့ကာလပါပဲအဲ့ဒီနောက်
ကျွန်တော်ကိုရှိပါတယ်အဲ့ဒီအတွက်အိမ်တော်ရင်းနဲ့ပတ်သက်ရင်ဒီဘက်ကလည်းအဲ့ငွေကြေးအထွက်ကိုအကြောင်းပြပြီးတောင်းတဲ့တရားအနေနဲ့စကားများကိုရှိပါတယ်ထီထိုးမယ်ဆိုတော့ကြာသာပြီးတာမီတွေနဲ့တုံညာနဲ့နှစ်ကိုပေါအောင်ထိုးပေးပါရေရအနေနဲ့ကတော့မိမိအနေနဲ့ခွေးအစာကျွေးတာမျိုးငှက်အစာကျွေးတာမျိုးတမျိုးမျိုးကိုပြုလုပ်ပြီးတော့ကိုယ့်ရဲ့လွယ်အေးစံတာတွေကိုလေးလေးနဲ့တောင်းစုပြု
ตาวจาตามีเนี่ยทีเดียวละกาลาเนี่ยมาจี้ซูนี่แหละอายุนะไม่กระจายกาสตาร์ลคนเนี่ยไม่กระจายจี้ซูนี่ไปสตาร์ลคนเนี่ยไม่กระจายจี้ซูนี่ไปเจอเด็ดตาวจาตามีเนี่ยทีเดียวละกาลาเนี่ยมามีมีอันนี้เนี่ยเสียวิบกันเนี่ยวิ่งตัวเองก็เนี่ยจ้าเด็ดมีมีสีกูกูมีอะไรทาร์เรียรีกูยิ้มอะไรทาร์เรียรีกูยิ้มอะไรทาร์เรียรีก็ยาวลาบุรีสิเลยกูก็มาจังทบุนั่งเงี้ยชาเนี่ยเป็นแบบนี้เหรอจังทบุสัตย์ทาร์เรียไอ้สัตย์เนี
တခြားမဟုတ်နော်တောက်ကြတောင်းပြီးတခြားကိုရဲ့အခြေအနေနဲ့ကိုက်နေတဲ့အနေထားမျိုးတွေမှာမိမိမျှော်လင့်ထားတဲ့အရာတွေကိုလောက်ကန်နေရတဲ့အရာတွေမကြခင်မှာရတော့ဖို့ရှိတာမျိုးရတော့မယ်ဆိုတဲ့အဖြေမျိုးကိုပြောချင်တာပြီးတော့တောက်ကြတောင်းပြီးဝန်ထမ်းတွေအခြေခံလူရင်းစားတွေလည်းဆိုတာတောက်ကြတောင်းပြီးနေဒီလိုဘက်တာကာလာမှာရဝဲကိုခီးသွားဖို့ရှိတယ်မိမိနဲ့လိုင်းကကြက်ကြနေတယ်ဗျာနော်အာနာမိပါတယ်နော်ကျွန်တော်ရဲ့မိတ်ဆွေတွေကိုလိုင်းကြနေတဲ့အတွက်နော်တော့ကြတာမိဝန်ထမ်းတွေနဲ့ဒီဘက်ကကလည်းအလုံးနဲ့မသက်ဆိုင်တဲ့ရဝဲခီးမျိုးတွေတော့တဲ့အဲ့ဒီရဝဲခီးကိစ္စကတော့ဇီယာမျိုးတွေဂျုံအောင်ဖို့ရှိတယ်လို့ငွေကြီးရဖို့ရလန်းခွင်လန်းခက်စရာတွေကိုယ့်ရဲ့ရှေ့ဆက်မဲ့ဘဝလမ်းကြောင်းနဲ့ပတ်သက်ပြီးတိုးတက်မဲ့ကိစ္စမျိုးတွေဂျုံအောင်ဖို့ရှိပါတယ်ပြီးတော့ကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူမျိုးတွေဆိုတော့ဒီဘက်ကလည်းငွေကြီးအထွက်များနေဖို့ရှိပါတယ်အဲ့ဒီအတွက်မိမိရဲ့လုပ်ငန်းပိုင်ဆိုင်ရာမှာလက်ဟာချက်တွေအားနည်းချက်တွေဖြစ်ပေါ်ဖို့ရှိပါတယ်ပြီးတော့တော့ကြတာမိငွေကြေးနဲ့ပတ်သက်ပြီးတော့စွန်စားလောက်ကန်တဲ့အသူမျိုးတွေဆိုတော့ဒီကဘာတာကာလာတွေမှာငွေကြေးနဲ့ပတ်သက်ပြီးတော့85ရာခိုင်နှုန်းတော့ဒီကံကောင်းနေတာမျိုးဖြစ်တဲ့အတွက်ငွေကြေးပိုင်းဆိုင်ရာကိစ္စတွေစွန်စားလောက်ကန်လို့ကောင်းတဲ့ကာလာတွေဖြစ်ပါတယ်။ရှင်းရှင်းပြောင်းနေတဲ့သူတွေအကျန်စီတက်ကိုဖော်ဆောင်နေတဲ့သူတွေဆိုတော့ဒီကဘာတာကာလာမှာအများဆုံးစတင်တင်ပါတယ်။ပညာရေးကိစ္စ interview ကိစ္စဖြေဆိုမဲ့သူမျိုးတွေဆိုတော့ဒီကဘာတာကာလာတွေမှာမစတင်တင်သေးသလိုနိုင်ငံခြားသွားမယ်လို့ကြံရထားတဲ့သူမျိုးတွေဆိုတော့အမျိုးသမီးတယောက်ကိုတွဲဖက်ပြီးတော့အခုကြီးတောင်းဖို့လိုရပါတယ်။မိမိနဲ့မိမိသဘောပဲကိုယ့်ရဲ့ကိုလုံးချင်တဲ့အရာတွေပဲပေါ်ဆောင်လာတဲ့ဆိုင်အမျိုးသမီးတယောက်ရဲ့အကြံဉာဏ်လေးသူ့ရဲ့အတွေ့အကြုံကောင်းတဲ့အဲ့ဒီလိုမျိုးဟိုအမျိုးသမီးတယောက်ဦးထူထောင်လာတဲ့ agency မျိုးတွေအဲ့လိုမျိုးနဲ့ပတ်သက်ဆက်ဆက်ပြီးလုပ်ကိုင်တာမျိုးကကို့အတွက်အဖြေကောင်းတဲ့ရတဲ့ကောင်းတဲ့ရဖို့ရှိပါတယ်။ကျမ်းမာရေးနဲ့ပတ်သက်ရင်တော့တောက်ကြတာမီးတွေနဲ့ဒီဘက်ကလည်းမှခြေတော့ထိခိုက်တံရရတာမျိုးနာကျင်တာမျိုးတွေကြုံရဖို့ရှိပါတယ်။ငယ်ရွယ်သူတောက်ကြတာမီးတွေအနေနဲ့အခြေရေးနဲ့ပတ်သက်ရင်ဒီဘက်ကလည်းပျော်စရာတွေနဲ့ဖြတ်တန်းရဖို့ရှိပါတယ်။တခုရှိတာကကို့ချစ်သူရဲ့နဝနစလုံချင်းကြောင့်မိမိအနေနဲ့အနေငယ်စင်ရဖို့ရှိပါတယ်။အိမ်အောင်တဲ့တောက်ကြသားသမီးတွေအနေနဲ့ကဒီဘက်တာကာလာတွေမှာအိမ်အောင်ရေးနဲ့ပတ်သက်ရင်မိမိအနေနဲ့ငွေကြေးပိုင်းဆိုင်ရာလိုအပ်ချက်လေးကြောင့်အနေငယ်စကားများဖို့ရှိပါတယ်။ဖြေခိုးမယ်ဆိုတော့တောက်ကြသားသမီးတွေနဲ့6နဲ့3ကိုပေါအောင်ထိုးပေးပါ။ရေရအနေနဲ့ကအသက်အရွယ်ကြီးတဲ့သူကိုဒန်ဂျီဆေးလှူဒန်းပြီးတော့ကိုယ့်ရဲ့လူတို့အင်စနာတွေကိုလေးလေးနက်နက်တောင်းစုပြုပေးပါ။ဒါဆိုရင်ကိုယ့်စီကိုကောင်းသောကံကြရတာရရှိနေမှာဖြစ်ပါတယ်။စနေသားမိခေါ်ကြပေးပါကစနေသားမိရဲ့အတွက်ဖြစ်ပါတယ်နော်စနေသားမိနေတဲ့ဒီဘက်ကကာလာတွေမှာကြီးစွနေတဲ့အာယုံနမိတ်ကပ်ပြားက magician လို့ခေါ်တဲ့နမိတ်ကပ်ပြားကြီးစွနေတာဖြစ်တဲ့အတွက်စနေသားမိရဲ့နည်းနဲ့ဒီဘက်ကကာလာထဲမှာမိမိနေတဲ့ခြေလန်းအသစ်တွေအစီစဉ်အသစ်တွေလုပ်ငန်းအသစ်တွေအဲ့လိုမျိုးအသစ်အသစ်တော့ကိစ္စတွေနဲ့ကြုံတွေ့ရတာမျိုးတွေဖြစ်ဖို့ရှိတယ်ဒီဘက်ကကာလာထဲမှာစနေသားမိရဲ့အနေနဲ့ကိုလုပ်တဲ့အရာတွေကိုရဲ့စ
စနေသားမီးတွေအနေနဲ့လိုင်းကြပါလို့ပါနော်ကိုယ့်ရဲ့စတင်ခြင်းတွေကကောင်းသောစတင်ခြင်းမျိုးတွေဖြစ်ဖို့ရှိပါတယ်ပြီးတော့စနေသားမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာကိုယ်ပိုင်လုပ်ငန်းလုပ်ကန်နေတဲ့သူတွေဆိုရင်စနေသားမီးတွေနဲ့လုပ်ငန်းအသစ်တွေအကြံစီအသစ်တွေကိုအများဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်ပြီးတော့ဝန်ထမ်းတွေဆိုရင်တော့စနေသားမီးတွေနဲ့ဒီတစ်ပတ်တာကာလထဲမှာအလုပ်အသစ်နေရာအသစ်ဌာနအသစ်တွေကင်တွယ်ခွင့်ရတတ်တယ်အဓိကကကံကောင်းနေတဲ့ကာလလို့ပြောလို့ရပါတယ်။ပညာရေးကိစ္စ၊အင်တာဗျူးကိစ္စတွေဆိုရင်တော့ဒီတစ်ပတ်တာကာလတွေမှာအများဆုံးစတင်တင်တယ်လို့နိုင်ငံခြားကိစ္စတွေလည်းအများဆုံးစတင်တင်တဲ့ကာလဖြစ်ပါတယ်။ကျမိုင်နဲ့ပတ်သက်တဲ့စနေသားမီးတွေနဲ့ခါနာရာမျိုးပြီးတော့အာယုံရောနဲ့ပတ်သက်တဲ့ဝင်ရမျိုးတွေကိုပြုပို့လိုအပ်တဲ့ကာလဖြစ်ပါတယ်။မူကြီးကံနဲ့ပတ်သက်တဲ့စနေသားမီးတွေနဲ့ဒီတစ်ပတ်တာကာလတွေမှာတော့မူကြီးကံကောင်းနေတာမျိုးဖြစ်တဲ့မူကြီးနောက်ပတ်သက်ပြီးစွန်စားလုတ်ကန်နေတဲ့သူတွေဆိုရင်တော့အများဆုံးစွန်စားလုတ်ကန်တင်တဲ့စတင်တင်တဲ့ကာလလေးဖြစ်ပါတယ်။ငယ်ရသူစနေသားမီးတွေအနေနဲ့အခြေရင်းနဲ့ပတ်သက်ရင်ဒီတစ်ပတ်တာကာလဟာတယောက်နဲ့တယောက်အပေးအယူတွေနားလည်မှုတွေလွဲချော်လေးတွေကြောင့်အနှံ့ငယ်အဆင်မပြေမှုစိတ်မချမ်းစနေသားမီးတွေအနေနဲ့ဒီတစ်ပတ်တာကာလထဲမှာငယ်ရသူတွေအနေနဲ့အပေးအယူတွေနားလည်မှုတွေလွဲချော်မှုတွေကြောင့်တယောက်နဲ့တယောက်စိတ်မချမ်းသာစရာတွေအဆင်မပြေမှုတွေနဲ့ကျတူငယ်ရသူတွေအနေနဲ့ဖြတ်တန်းဖို့ရှိပါတယ်။အိမ်တော်တဲ့စနေသားမီးတွေအနေနဲ့ဒီတစ်ပတ်တာကာလမှာဆုံးဖြတ်ချက်လေးတွေ၊ဒူးဟာဖြစ်စီပြလေးတွေလုပ်တင်လာမလုပ်တင်လာတွေနဲ့ဖြတ်တန်းဖို့ရှိပါတယ်။ထီထုံးမယ်ဆိုစနေသားမီးတွေနဲ့တင့်နဲ့၆ကိုပေါအောင်ထိုးပြီးပါရရရအနေနဲ့ကတော့ဓားပေါ်မှာဖျောင်းလိုက်ထွန်းပြီးတော့ကိုယ့်ရဲ့လိုရင်းစံလာတွေကိုတောင်းစု